ဒီနေ့လောဘအပူလိုမလိုက်နဲ့ကိုထိုက်တာနဲ့ကျင်းတတ်တဲ့စိတ်ပေါ့နော်တန်တုတ်ထီဆိုတဲ့စကလုံးလေးကတာဆိုတဲ့စကလုံးရဲ့တုတ်ထီဆိုတဲ့စကလုံးရဲ့စကလုံးနှလုံးပေါင်းတာတာတုတ်ထီတာဆိုတာကိုဥစ္စာကိုပစ္စည်းကိုမှရှိနေတာကိုမှရနေတာတုတ်ထီဆိုတာကျင်းတတ်တာနှစ်သက်တာကိုရှိထားတာကိုရထားတာကိုမှဖြစ်နေတာကိုအခြေအနေလေးကိုကိုကျေနပ်တယ်နှစ်သက်တယ်ကိုရထားတာကိုဖြစ်နေတဲ့အခြေအနေကိုမကြည်မနှက်မနှစ်မသက်စိတ်နဲ့တုံ့ပြန်နေတာမဟုတ်ဘူးပေါ့နော်ဒါကြောင့်တန်တုဋ္ဌိဆိုတာပေါ့လောဘရဲ့စန့်ကျင်ဘက်အနေနဲ့အလွန်မုံမြတ်တဲ့သူတော်ကောင်းတရားတစ်မျိုးလို့မြတ်စွာဘုရားဟောတယ်အဲ့တော့ဘုန်းဘုန်းတို့တန်တုဋ္ဌိတရားကိုလောဘကြီးခြင်းရဲ့စန့်ကျင်ဘက်အနေနဲ့နားလည်ရရမယ်ပေါ့နော်ဒါကြောင့်ကိုယ့်ရဲ့ဘဝမှာပစ္စုပန်ရောတန်တရာရောကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုလို့ရှိရင်လောဘအပူလိုမလိုက်နဲ့ကိုထိုက်တာနဲ့ကျင်းတဲ့လေဆိုတဲ့အဆုံးအမလေးကိုလိုက်နာကျင့်သုံးနိုင်မှုကြိုးပမ်းအထောက်ကြရမယ်ပေါ့နော်လောဘအပူလိုမလိုက်နဲ့လောဘကိုအလိုမလိုက်နဲ့ရှိတဲ့ရှိတတ်တဲ့လောဘဆိုတာပုထုဇဉ်တော့မကင်းနိုင်ဘူးပေါ့သို့တော်ဒီမှာသူ့စကားလေးကလောဘအပူအပူလောဘတွေကသူကအလိုမလိုက်နဲ့လို့ပြောတာဟုတ်လားလောဘအပူလိုမလိုက်နဲ့ကိုထိုက်တာနဲ့ကျင်းတ်လေကိုရနေတာကိုမှဖြစ်နေတာတွေဟာကိုနဲ့ထိုက်တန်တာတွေရထားတာဖြစ်တဲ့အတွေ့အကြောင်းမကြည်မနှက်လည်းမဖြစ်သင့်ပါဘူးမကြည်မနှက်ဖြစ်နေလို့လည်းပဲပိုးပြီးတော့ရလာတာလည်းရှိတာမှမဟုတ်တာကိုဟုတ်လားဒါကြောင့်တန်ထုတ်တိတရားဆိုတာဘယ်ရှုတော့ငါပဲကြည်ကြည်အလွန်မုံမြတ်တဲ့ကိုယ်တန်တာမှာတော့အမြဲမပြည့်ဖြစ်ပေါ်အောင်ကြိုးစားသင့်တဲ့ကြီးထွားလာအောင်လည်းပဲမွေးမြူသင့်တဲ့သူတော်ကောင်းတရားတစ်မျိုးလို့ခိုင်ခိုင်မာမာနားလည်ထားရအောင်နော်ဒါပေမဲ့တို့ဆက်ပြီးတော့တန်ထုတ်တိနဲ့ပတ်သက်ပြီးတော့ပြောဖို့စီစဉ်ထားတာလေးတွေကဒီတန်ထုတ်တိတရားဘလောက်မုံမြတ်เสียဘလောက်မုံမြတ်တဲ့တရားလဲဘလောက်နှစ်သက်စရာကောင်းတဲ့တရားလဲသူ့ရဲ့အစွမ်းတတိတွေဘလို့ရှိသလဲဆိုတာလေးကိုဒေသနာတော်တွေထဲမှာလာတာလေးတွေကိုဘုန်းဘုန်းတို့စုဆောင်းထားတယ်။မြတ်စွာဘုရားဟောပြมาပဲဘုန်းဘုန်းတို့ကမှန်မှန်ကန်ကန်သိနိုင်တာတကယ်တမ်းကဘုန်းဘုန်းတို့ပုထုရှင်လူသားတွေဆိုတာဒါဘုန်းဘုန်းတို့အပါအဝင်အကုန်လုံးကလောဘသားတွေကြီးပဲဟုတ်လားလောဘသားတွေကြီးပဲလောဘသားတွေဖြစ်တဲ့အတွက်ကြောင့်လောဘကိုနှဲအောင်လှုပ်ခိုင်းနေလောဘကိုလျှော့ခိုင်းနေတနည်းအားဖြင့်လောဘရဲ့စန့်ကျင်ဘက်တရားဖြစ်တဲ့ဒီတန်တုဋ္ဌိတရားရဲ့အစွမ်းတတိကိုတိဖို့မြင်ဖို့ဆိုတာမလွယ်ဘူးနော်မူရင်းအခြေခံကလောဘနဲ့နေကြတာဒါကြောင့်မို့လို့လောဘရဲ့စန့်ကျင်ဘက်တရားတစ်ခုရဲ့အကြောင်းကိုဖုံဖုံတို့တိဖို့နားလည်ဖို့သိပြီးတော့မလွယ်ဘူးဒါကြောင့်ကိုယ်ကိုယ်တိုင်ကိုယ့်ရဲ့ဉာဏ်စွမ်းနဲ့တိဖို့မြင်ဖို့မလွယ်တဲ့အတွက်ကြောင့်မြတ်စွာဘုရားတိပြမြင်ပြထားတာဒီကိုဘုံဘုံတို့ကလိုက်ပြီးတော့မြင်တတ်ဖို့သိတတ်ဖို့ကြိုးပမ်းအထောက်ကြားရမယ်ပေါ့နော်အဲ့မြတ်စွာဘုရားတန်ထုတ်တီတရားကိုဘယ်လိုဟောတာတော့လူတိုင်းရဲ့နှုတ်ဖျားမှာဆွဲနေတဲ့ဒေသနာလေးတစ်ခုရှိတယ်တန်ထုတ်တီပရမန္တနာကြားဘူးတယ်မဟုတ်လားတန်ထုတ်တီပရမန္တနာတန်ထုတ်တီဆိုတဲ့ရောင်ရဲတင်းတင်းချင်းဟာအမုံမြတ်ဆုံးသောဥစ္စာပစ္စည်းလို့ဒီလိုအဓိပ္ပာယ်ရတယ်။ဘာကြောင့်သူ့ကိုဥစ္စာပစ္စည်းနဲ့မြတ်စွာဘုရားကဥပမာပေးရသလိုစဉ်းစားရလွန်ကောင်းတယ်။ဥစ္စာပစ္စည်းမှာရိုးရိုးဥစ္စာပစ္စည်းမဟုတ်အမုံမြတ်ဆုံးသောဥစ္စာပစ္စည်းတဲ့။ဘာလို့ရောင်ရဲခြင်းကိုအမုံမြတ်ဆုံးဥစ္စာပစ္စည်းလို့ပြောရတာတော့ဘုံဘုံတွေးမိတာတော့ပြည်စုံမှုချမ်းသာကိုပေးတတ်လို့ပဂရီဥစ္စာပစ္စည်းတွေကစိတ်ထဲမှာပြည့်စုံသွားတယ်ဆိုတဲ့ခံစားချက်မျိုးကိုတကယ်စင်စစ်မရနိုင်ဘူး။လောဘမကင်းသေးတဲ့မြတ်ကလပ်ပလုံးဥစ္စာပစ္စည်းတွေဘလောက်ပဲရှိရှိငါတော့တော်ပြီငါတော့ပြည့်စုံသွားပြီငါတော့လုံလောက်သွားပြီဆိုတာပုထုဇဉ်တွေရဲ့စိတ်မှာဖြစ်ဖို့မလွယ်ပါဘူး။ဟုတ်လား။အဲ့ဒါကိုကရောင်ရဲခြင်းသာရှိလိမ့်မယ်။ရောင်ရဲခြင်းသာကိုယ်တန်တံမှာဖြစ်အောင်လုပ်မယ်။တန်တုဋ္ဌီဆိုတဲ့ဥစ္စာပစ္စည်းကိုသာဖြစ်အောင်လုပ်နိုင်မယ်ဆိုရင်တော့ဥစ္စာပစ္စည်းအများကြီးမကြွယ်ဝတော့လည်းပဲသူစိတ်ထဲမှာရောင်ရဲနေတယ်ဆိုတော့ပြည်စုံနေတယ်လို့ဆိုနိုင်တယ်ပေါ့ဟုတ်လားဥစ္စာပစ္စည်းတွေဘလောက်ပဲပြည်စုံနေချမ်းသာတယ်ကြွယ်ဝတယ်ပဲပြောပြောမရောင်ရဲနိုင်သေးတဲ့မြတ်မတင်းတိမ်နိုင်သေးတဲ့မြတ်ပ
ပြည့်စုံမှုချမ်းသာကို तू မရနိုင်ဘောဆိုသူ့ဘဝလိုအပ်ချက်နဲ့ပဲ तू ကရှင်းနေတာဟုတ်ဟုတ်လားအမြဲတမ်းတောက်တမှုနဲ့ပဲနေနေရတာဆိုတော့ဥစ္စာပစ္စည်းတွေရှိတာကရှိတာပဲဒါပေမဲ့သူ့စိတ်ထဲကတော့တောက်တနေတာပဲသူ့စိတ်ထဲမှာတော့လိုးနေတာပဲဒါကြောင့်ပဂတိရှိနေတဲ့ဥစ္စာပစ္စည်းတွေကသူ့ကိုအလိုပြည့်သွားပြီဆိုတဲ့ပြည့်စုံသွားပြီဆိုတဲ့ခံစားချက်မျိုးကိုမရစေဘူးရောင်ရဲမှုရှိမယ်ဆိုရင်တော့ပြည့်စုံတယ်နော်စိတ်ထဲမှာမလိုဘူးဆိုတဲ့ခံစားချက်အဲ့ဒါကိုမရနိုင်ဘူးလားရနိုင်တယ်ဒါကြောင့်မြတ်စွာဘုရားကဘလို့ဥစ္စာပစ္စည်းမျိုးကမှမပေးနိုင်တဲ့ချမ်းသာမျိုးကိုရောင်ရဲခြင်းကပေးတဲ့လို့ဥစ္စာပစ္စည်းရဲ့စွန့်ရည်တက်တည်ခြင်းရှင်ပဲဆိုရင်လောကီဥစ္စာပစ္စည်းတွေကတန်တုဋ္ဌိကိုမမီဘူးဒါကြောင့်မလို့တန်တုဋ္ဌိပရမန္တနာရောင်ရဲခြင်းဟာအမွတ်မြတ်ဆုံးသောတနည်းအားဖြင့်တန်ဖိုးအကြီးမားဆုံးသောဥစ္စာပစ္စည်းလို့အဲ့လိုမြတ်စွာဘုရားဟောတယ်ဒီနေရာမှာနိတိမှလာတဲ့စကားလေးတစ်ခွန်းကလည်းမှတ်သားစရာကောင်းတယ်။ဘာပြောထားတယ်ဆိုတော့တေရဖနှစည်းထားတဲ့ပုံကိုတယောက်အတွက်မြေပြင်ကြီးတစ်ခုလုံးဟာတေရပြားတွေခင်းထားတာနဲ့တူတူပဲတဲ့။ဟောပြောထားတဲ့စကားလေးဘလောက်ကောင်းတော့ကိုသွားလေရာမှာကိုယ့်ရဲ့ခြေဘဝအောက်မှာတေရပြားတွေခံနေဖို့အတွက်ကဘာမြေပြင်ကြီးတစ်ခုလုံးကိုဖုံဖုံတို့တေရပြားတွေလိုက်ခင်းဖို့ပဲဖြစ်နိုင်မှာတော့ဟုတ်လား။ဒါပေမဲ့တေရဖနှစ်လေးစည်းထားမယ်ဆိုရင်တော့ဖြစ်နိုင်တယ်မဟုတ်လားအင်းဒါကြောင့်ကိုယ်စိတ်ထဲမှာကျင့်နှမှုရှိဖို့ကြိုးစားသင့်တယ်နော်ချမ်းသာဒုက္ခဆိုတာတစ်ခါတလေရနေတယ်လို့ထင်ရပေမလို့အဲ့ဒီလူရဲ့တန်တမှာရှိခြင်းမှရှိတာမရဘူးလို့ထင်နေပေမလို့အဲ့ဒီလူရဲ့တန်တမှာရှိခြင်းလည်းရှိနေတတ်တာဟုတ်လားဒါကြောင့်မလို့ဥစ္စာပစ္စည်းတွေကိုရှင်ပဲဆိုလို့ရှိရင်လောကီဥစ္စာပစ္စည်းတွေဟာတန်တုထီကိုဘလို့မှမမှီဘူးဆိုတာကိုဘုန်းဘုန်းတို့နားလည်ကြရမယ်ပေါ့ဟုတ်လားဒါကြောင့်မြတ်စွာဘုရားမြင်ပြတာလေးတွေကိုပုံပုံကဒါဥပဖျားဖျားပြောလိုက်တာတန်တုဋ္ဌိပရမန္တနာရောင်ရဲခြင်းဟာအလွန်ကဲဆုံးသောတန်ဖိုးအကြီးမားဆုံးသောဥစ္စာပစ္စည်းဖြစ်တယ်တဲ့။နောက်ပုံပုံတို့အင်္ဂုတ္တပါဠိတော်ဧကန်တိပတ်ထဲမှာပြောထားတာလေးကပိုးတောင်မှအာရစရာရှိတယ်။တန်တုဋ္ဌိဆိုတဲ့ရောင်ရဲခြင်းတရားဟာမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ခြင်းရဲ့အကြောင်းတရားဖြစ်တယ်တဲ့။ဖြစ်ပြီးသားအကုသိုလ်တရားတွေဆုပ်ယုပ်ခြင်းရဲ့အကြောင်းတရားလည်းဖြစ်တည်တဲ့ gain block ကောင်းတော့အနုပ္ပန္နာစေဝကုသလဓမ္မဥပိ္ပဇံတိဥပ္ပန္နာစအကုသလဓမ္မပရိဟာယံတိရောင်ရဲလိုက်မယ်တင်းတင်လိုက်မယ်ဆိုလို့ရှိရင်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်လာမယ်ဖြစ်ပြီးသားအကုသိုလ်တရားတွေဆုပ်ယုပ်သွားမယ်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်မယ်ဆိုရင်အကျိုးရလတ်အနေနဲ့ဘယ်လိုမြင်တဲ့ရမှာလဲမရဘူးသေးတဲ့ချမ်းသာတွေရမယ်ပေါ့နော်မဖြစ်သေးတဲ့ချမ်းသာတွေဖြစ်မယ်ပေါ့ဖြစ်ပြီးသားအကုသိုလ်တရားတွေဆုပ်ယုပ်သွားမယ်ဆိုရင်ပါတော့ဆင်းရဲဒုက္ခတွေယုံနေသွားမယ်ဆိုတဲ့အဓိပ္ပာယ်မသိရဘူးလားသိရတယ်အဲ့လောက်ထိမြတ်စွာဘုရားဟောတာနော်အဲ့ဒါစမ်းကျင်ပဲအဖြစ်ဆိုလို့ရှိရင်တော့မယောင်ရဲနိုင်မှုမတင်းတိမ်နိုင်မှုဆိုရင်ဘလို့တော့အတန်တုဋ္ဌိတရားအနုပ္ပန္နာစေဝအကုသလဓမ္မဥပိ္ပဇံတိဥပ္ပန္နာစကုသလဓမ္မပရိယာယံတိအဲ့လိုဖြစ်သွားမယ်မဖြစ်သေးတဲ့အကုသိုလ်တရားတွေဖြစ်မယ်ဖြစ်ပြီးသားကုသိုလ်တရားတွေဆုပ်ယုပ်သွားမယ်။မယောင်ရဲနိုင်ဘူး။မတင်းတိမ်နိုင်ဘူး။လောဘရဲ့အလိုကိုပဲလိုက်နေတယ်။ကိုယ်ထိုက်တာနဲ့မကျေနပ်ဘူး။မနှစ်သက်နိုင်ဘူးဆိုတဲ့လူတယောက်အတွက်မဖြစ်သေးတဲ့အကုသိုလ်တွေဖြစ်မယ်။ဖြစ်ပြီးသားကုသိုလ်တွေဆုပ်ယုပ်သွားမယ်။ဘလောက်နဲ့နာတော့။ဟုတ်လား။အဲ့ဒီလိုမဖြစ်သေးတဲ့ကုသိုလ်တွေဖြစ်ခြင်းရဲ့အကြောင်းဖြစ်ပြီးသားအကုသိုလ်တွေဆုပ်ယုပ်ခြင်းရဲ့အကြောင်းတရားကိုဟောတဲ့နေရာမှာတန်တုဋ္ဌိတစ်မျိုးတည်းကိုဟောတာတော့မဟုတ်ပါဘူး။အပမာဒာဆိုတဲ့ကောင်းမှုမှာမမေ့တဲ့တတိတရားဝရိယလို့ဆိုတဲ့အကုသိုလ်မဖြစ်အောင်ကုသိုလ်ဖြစ်အောင်ကြိုးပမ်းအထုတ်တဲ့တရားအပိစ္ဆလို့ဆိုတဲ့အလိုနေတဲ့တရားတတုဋ္ဌိလို့ဆိုတဲ့ရောင်ရဲတဲ့တရားယောနိသောမနတိကာရလို့ဆိုတဲ့နှလုံးသွင်းမှန်ကန်မှုတရားတမ္ပဇဉ္ညလို့ဆိုတဲ့ပညာဉာဏ်နဲ့စဉ်းစားဆင်ခြင်ပြီးတော့လောကံပြောဆိုနေထိုင်တတ်တဲ့တရားကလျာဏမိတ်တလို့ဆိုတဲ့မိကောင်းဆွေကောင်းခုနှစ်မျိုးဟောအဲ့ဒီတရားခုနှစ်မျိုးဟာမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ခြင်းရဲ့အကြောင်းဖြစ်ပြီးသားအကုသိုလ်တရားတွေဆုပ်ယုပ်ခြင်းရဲ့အကြောင်းအဲ့ဒါလောက်မွန်မြတ်တဲ့တရားတွေမှာတန်တုဋ္ဌိဆိုတဲ့ရောင်ရဲခြင်းဟာလည်းတပါးအပါဝင်ဖြစ်တယ်လို့နားလည်ရမယ်။ဒါတန်တုဋ္ဌိရဲ့စွန့်ရည်တတ္တိတွေမြတ်စွာဘုရားမြင်ပြတယ်နော်။နောက်ပြီးတော့ဘုန်းဘုန်းတို့အဲ့ဒီအင်္ဂုတ္တပါဠိတော်ထဲမှာပဲဘယ်လိုဟောတာတော့တတ္ထမတတ္ထမတထိတိယအတ္တမောတာယအနန္တရဒါနာယသဝတ္တိသူတော်ကောင်းတရားကြာမြင့်စွာတည်ခြင်းရဲ့အကြောင်းသူတော်ကောင်းတရားမကွဲပြောက်ခြင်းရဲ့အကြောင်းသ
တူတော်ကောင်းတရားမပြောက်ကိုယ်ခြင်းရဲ့အကြောင်းတရားဖြစ်တယ်လို့တန်တုတ္ထီကအဲ့လိုဟောတယ်။လူတယောက်ရောင်ရဲတင်းတိမ်နေဆိုတာအဲ့ဒါတူတော်ကောင်းတရားတည်တံ့ဖို့အတွက်စူးစမ်းနေတာတူတော်ကောင်းတရားမပြောက်ကိုယ်ဖို့အတွက်မကွယ်ပြောက်ဖို့အတွက်စူးစမ်းနေတာတဲ့။ဒါမြတ်စွာဘုရားရဲ့အဆုံးအမလို့ဆိုတဲ့ဒီသာသနာတော်ကိုချစ်မြတ်နိုးတယ်ဆိုလို့ရှိရင်တန်တုတ္ထီတရားလက်ကင်ထားပြီးတော့မကွယ်ပြောက်အောင်စူးစမ်းရမယ်ပေါ့နော်။အဲ့ဘုန်းတော်တန်တုတ်တီတရားမရှိဘူးမယောင်ရဲနိုင်မှုမတင်းတိမ်နိုင်မှုလောဘရဲ့အလိုကိုပဲလိုက်နေမယ်ဆိုရင်တော့ဆန့်ကျင်ဘက်ဘလို့ခေါ်တာကိုနားလည်နိုင်တော့သူတော်ကောင်းတရားကွယ်ပျောက်ခြင်းရဲ့အကြောင်းတရားသူတော်ကောင်းတရားပျက်စီးခြင်းရဲ့အကြောင်းတရားအဲ့ဒါလိုမျိုးဆိုပါဗျာဟောတာနော်အတွဲလိုက်လေးဟောတာဟုတ်လားအဲ့ဒီမှာလဲစောတော်ကဘုံဘုံပြောခဲ့တဲ့နော်အပမာဒတို့ဝရိယတို့အပိစ္ဆတို့နော်အပိစ္ဆနဲ့တန်တုတ်တီကတော့အလွန်နီးစပ်တယ်အပိစ္ဆဆိုတာအလိုနေတာအတုတိဆိုတာရောင်ရဲတာယောနိသောမနတိကတော့တမစင်ညတော့ကလျာဏမိတ်တော့နော်ဒီတရားတွေလည်းပဲမြတ်စွာဘုရားဟောတာ။ဒါကြောင့်ဒီအင်္ဂုတ္တပါဠိတော်ဧကနိပတ်ကိုကြည့်မယ်ဆိုလို့ရှိရင်တန်တုတိတရားသည်မဖြစ်သေးသောကုသိုလ်တရားဖြစ်ခြင်းရဲ့အကြောင်းဖြစ်ပြီးသားအကုသိုလ်တရားဆုပ်ယူခြင်းရဲ့အကြောင်းသာသနာတော်ကြာမြင့်စွာတည်တံ့ခြင်းရဲ့အကြောင်းသာသနာတော်မပြောက်ကွယ်ခြင်းရဲ့အကြောင်းတရားဖြစ်တယ်လို့အဲ့လိုဟောတာ။ဟုတ်လား။နောက်ထပ်စကားလေးတစ်ခုရှိတယ်။အညာဟိလာဘူးပဏိတာအညာနိဗ္ဗာနဂါမိနိ။နောက်လက်ရဖို့ပစ္စည်းတွေနဲ့ပြည့်စုံဖို့လမ်းကတလမ်း။ငြိမ်းအေးဖို့စိတ်နှလုံးမှာချမ်းသာဖို့တကယ်စစ်မှန်တဲ့နကုသိုလ်တရားတွေတိုးတက်ပြီးတော့အကုသိုလ်တရားတွေဆုတ်ယုတ်ပြီးတော့တကယ်စစ်မှန်တဲ့ချမ်းသာကိုရဖို့ဆိုတဲ့လမ်းကတလမ်း။လမ်းနဲ့လမ်းမတူဘူးဆိုတာကိုနားလည်ဖို့လိုတယ်နော်။အေးဒါကြောင့်မလို့တင့်တယ်ချင်းရောင်ရဲချင်းဆိုတာကိုဖုံဖုံတို့ကတံပိုးထားရမှာပေါ့။ဒီရောင်ရဲတင်းတိမ်ချင်းနဲ့ပတ်သက်ပြီးတော့တချို့ကအမြင်မကြည်ကြတာရှိတယ်။ဟာရောင်ရဲတင်းတိမ်နိုင်မယ်ဆိုလို့ကြီးပွားမလို့။နော်။ကြီးပွားခြင်းကိုပိတ်ပင်နေရှုပြီးတော့မှပြောရတာတွေရှိတယ်။ဟုတ်လား။အဲ့တော့ဘုန်းဘုန်းတို့ပြန်ပြောစရာရှိတာကဒါကလောကီစီးပွားရေးတွေကြီးပွားဖို့ဟောနေတဲ့တရားမဟုတ်ဘူးလေ။ဟုတ်လား။အကုသိုလ်တရားနေပါပြီးတော့ကုသိုလ်တရားတွေဖြစ်ပွားပြီးတော့ကောင်းမှုတွေများပြီးတော့နောက်ဆုံးတန်တရာဘုတ်ကလွတ်ပြီးတော့စင့်မှန်တဲ့ချမ်းသာဖြစ်တဲ့နိဗ္ဗာန်ကိုရဖို့အတွက်မြတ်စွာဘုရားဟောခဲ့တဲ့တရား။ဥစ္စာပြည့်စုံနဲ့ပြည့်စုံကြောင်မြတ်စွာဘုရားမဟုတ်ဘူးမဟုတ်ပါဘူးဟောတာပေါ့။သွားရင်ဟန်လွဲအများကြီးဟောခဲ့တာပဲ။ဟုတ်လား။သို့တော်လည်းပဲမြတ်စွာဘုရားပွင့်တော်မူလာခြင်းရဲ့အဓိကရည်ရွယ်ချက်ကဘဝဟာဆင်းရဲခြင်းမျှတာဖြစ်တဲ့ဆင်းရဲတဲ့ဘဝကလွတ်မြောက်ဖို့အတွက်နိလန်ပေးဖို့ဒါမြတ်စွာဘုရားပွင့်လာတာပဲတကယ်တမ်းပြောရလို့ရှိ။ဟုတ်လား။ဥစ္စာပြည့်စုံပြည့်စုံလို့ချမ်းသာတာတဲ့ရှောင်ရဲတင်းတိမ်လို့ဖြစ်တဲ့ချမ်းသာမှုကပိုလို့မှုကိုပဲမြတ်စွာဘုရားတန်ဋ္ဌိပရမန္တဏံလို့ဟောခဲ့ပြီပဲလေဒီပစ္စည်းကပိုကောင်းတယ်ဒါရှာလို့ပြောတာပဲလေဟုတ်တယ်မဟုတ်လားဒါမျိုးဘုန်းဘုရားစောစောကပြောတာလေလောဘသားတွေအနေနဲ့တနည်းပြောရင်လောဘကြီးတဲ့ပုံကိုယ်တွေအနေနဲ့တန်ဋ္ဌိကိုနားလည်ဖို့မလွယ်ဘူးလက်ခံနိုင်ဖို့မလွယ်ဘူးဟုတ်လားတော့ဘုန်းဘုန်းတို့ကပုထုသင်တဲ့ဘာဝလောဘဒေါသအာကြီးလို့မကျင့်နိုင်ရှိသေးအောင်တော့ဒါကိုလက်ခံနိုင်ဖို့နားလည်နိုင်ဖို့အဆင့်ဟောတော့ဖြတ်သန်းနိုင်တဲ့လေကြော်လွှားသွားနိုင်တဲ့ပေါ့နော်လက်ခံနိုင်ဖို့လိုတယ်ပထမအဆင့်အော်ဒါတွေကလှုပ်တဲ့တယ်သဘာဝကြတယ်ဟုတ်တယ်ဆိုတာမျိုးဖြစ်တဲ့တယ်အဲ့ဒါပြီးမှဘုံဘုံတို့ကဖြစ်အောင်လုပ်ရမှာ哦ဟုတ်လားဒါကြောင့်လောဘကြီးတဲ့လူတွေတန်တုတ်ထီကိုနားလည်ဖို့မလွယ်ဘူးဒေါသကြီးတဲ့လူတွေခန္တီကိုနားလည်ဖို့မလွယ်ဘူးမောဟကြီးတဲ့လူတွေကတော့သူတော်ကောင်းတရားအကုန်လုံးနားလည်ဖို့ကိုမလွယ်တော့ဟုတ်လားအဲ့ဒါကြောင့်မလို့ဘုံဘုံတို့တန်တုတ်ထီနဲ့ပတ်သက်ပြီးတော့ပြောရတာကနည်းနည်းလေးနော်စကလုံးလေးတွေရွေးရတာရှိတာပေါ့ဟုတ်လားအဲ့ဒါဆက်ပြီးတော့ဘုံဘုံတို့တန်တုတ်ထီနဲ့ပတ်သက်ပြီးတော့ဗာပြောခြင်းတော့ဆက်ပြီးတော့ဗာပြောခြင်းတော့ဆိုတော့တန်တုတ်ထီကောင်းတဲ့အကြောင်းကိုသိဖို့အတွက်သူ့ရဲ့ဆန့်ကျင်ဘက်ဖြစ်တဲ့လောဘမကောင်းတဲ့အကြောင်းကိုသိဖို့လိုတယ်ဆိုတဲ့အမြင်ဟုတ်လားဘုံဘုံတို့တစ်ခါတလေကြားတော့ဒီတစ်ခုရဲ့အကြောင်းကိုနားလည်ဖို့ပို့ပြီးတော့ကြည်ကြဲပြင်းပြင်းနားလည်ဖို့အတွက်ဒီတစ်ခုရဲ့အကြောင်းကိုဓာတ်ရိုက်မကြည့်ပဲနဲ့ဒါနဲ့ဆန့်ကျင်ဘက်ရဲ့အကြောင်းကိုသွားကြည့်တာပေါ့သွားကြည့်လို့ရှင်ဓာတ်ရဲ့အကြောင်းကိုအလိုလျောက်နားလည်သွားတာ၄ရှိတယ်ဟုတ်လားတခါတည်းရမှာကုသိုလ်ရဲ့စွန့်ရည်တွေကိုနားလည်ဖို့အတွက်အကုသိုလ်ရဲ့စွန့်ရည်တွေကိုနားလည်ကြည့်ဟုတ်လားအပူရဲ့သဘောထင်ရှားဖို့အတွက်အေးကိုစမ်းသပ်ကြည့်အေးရဲ့သဘောထင်ရှားဖို့အတွက်အပူကိုထိကြည့်ဒါတွေးမိတာကိုဘုံဘုံပြောတာပါဟုတ်လားအဲ့လိုပဲတန်တုတ်ထီကောင်းချောင်းကိုသိကျင်တယ်ဆိုရင်တန်တုတ်ထီနဲ့ဆန့်ကျင်ဘက်တော့အလိုကြီးတယ်အားမရနိုင်ဘူးတင်းမတိမ်နိုင်ဘူးအမြဲတမ်းရကျင်နေတယ်ဟုတ်လားအဲ့ဒီလောဘရဲ့မကောင်းတဲ့အကြောင်းကိုဖုံဖုံတို့သိဖို့လိုမယ်ပေါ့
လောဘမကောင်းကြောင်းသိလေလေတဏှုဋ္ဌိကောင်းကြောင်းကိုသိလေလေလို့လည်းဆိုနိုင်သွားတယ်ပေါ့အဲ့ဒါလို့ဆိုရင်ဘုန်းဘုန်းတို့လောဘရဲ့အကြောင်းကိုဘယ်လိုပြောမှာတော့နော်လောဘကြီးလို့ရှိရင်ပျက်စီးတတ်တယ်ဆိုတာလေးကနေစပြီးတော့ပြောခြင်းနော်မြတ်စွာဘုရားဣတိယုပါဠိတော်မှာနဲ့တူပါတယ်ဟောထားတာရှိတယ်အနတ္ထဇနနောလောဘောလောဘောစိတ်တပကောပနောဘယမန္တတာဒောဇာတံတန်စနောနာဝဘုဇ္ဇတိဒါလေးကတော်တော်ကိုစဉ်းစားကြရအောင်နော်အနတ္ထဇနနောလောဘောလောဘောစိတ်တပကောပနောဘယမန္တတာရောဇာတံတန်စနောနာဘဘုဇ္ဇတိဟုတ်လားအနတ္ထဇနနောလောဘလောဘဟာအကျိုးမဲ့ကိုဖြစ်စေတတ်တယ်လူချင်းမှုအာကြီးလိုက်လောဘစိတ်တပကောပနောလေနော်လောဘဟာစိတ်ကိုတုံလှုပ်ခြောက်ခြားစေတယ်ရခြင်းမှုလူချင်းမှုများလာရင်စိတ်တွေပျောက်ပြတ်ခတ်လာတယ်အဲ့ဒါကိုလေလောဘဖြစ်ဖူးတာပဲဖြစ်ဖူးရင်လည်းမကဘူးလောဘနဲ့နော်ကြင်ဖန်များစွာနော်ကုလူဆက်ဆံပြီးတော့နေတာပဲအဲ့ဒီဖြစ်တဲ့အချိန်မှာကိုယ်စိတ်ဟာငြိမ်လားနော်မငြိမ်လားဒီမှာသူကမငြိမ်ဘူးလို့ရိုးတောင်ဟောတာမဟုတ်ဘူးသူကတုံလှုပ်ခြောက်ခြားတဲ့သဘောကိုရောက်တယ်ပြင်းပြင်းထန်ထန်လှုပ်ခတ်နေတယ်ပေါ့နော်လောဘစိတ်တပကောပနောဘယမန္တတာရောဇာတံတန်စနောနာဝဘုဇ္ဇတိအဲ့ဒါလို့လောဘဟာအကျိုးမဲ့တွေကိုဖြစ်စေတယ်စိတ်ကိုကင်လှုပ်ပြီးတော့တုံလှုပ်ခြောက်ခြားဆင်းရဲသွားအောင်လှုပ်နိုင်တယ်ဆိုတော့လောဘရဲ့အတွင်းထဲမှာဖြစ်နေတဲ့ဒီကြောက်မဲ့ဖွယ်ရာဘေးကိုလူအများစုဟာမမြင်ဘူးဖះပြောပုံလေနော်အနတ္ထဇနနောလောဘောလောဘောစိတ်တပကောပနောဘယမန္တတာရောဇာတံတန်စနောနာဝဘုဇ္ဇတိလောဘဟာအကျိုးမဲ့စေတယ်လောဘဟာစိတ်ကိုတုံလှုပ်ခြောက်ခြားစေတယ်အတွင်းထဲမှာဖြစ်နေတဲ့လောဘရဲ့အဲ့ဒါလိုကြောက်မဲ့ဖွယ်ရာဘေးကိုလူအများစုကမမြင်နိုင်ဘူးတဲ့ပြီးတော့မှဗာဆက်ဟောတော့လူတိုင်းလိုလိုရနေတဲ့ကာထာလေးလောဘောအထဏဇာနတိလောဘောဓမ္မနပတတိတရာအန္တတမဟောတိယံလောဘောဟရတိနရံလောဘောအထဏာဇာနာတိလောဘဟာအကျိုးရှိတာအကျိုးမရှိတာကိုခွဲပြီးတော့မသိဘူးတဲ့လောဘဖြစ်လာပြီဆိုရင်ငါဒါပြောလိုက်ရင်ဒါလုပ်လိုက်ရင်ငါတော့ဒုက္ခရောက်တော့မှာပဲအကျိုးမဲ့တော့မှာပဲလို့မသိဘူးသူသိတာရားကျင်တာပဲသိတယ်လောဘောအထဏာဇာနာတိပြီးတော့ဘာပြောလောဘောဓမ္မနပတတိလောဘဟာမြင့်မြတ်တဲ့တရားတကယ်ချမ်းသာကြောင်တရားကိုမသိနိုင်ဘူးတဲ့လောဘလက်ရှိနဲ့လောဘတန်လန်းနဲ့တော့သူတော်ကောင်းတရားကိုမသိနိုင်တရာအန္တတမဟောတိယံလောဘဟရတိနရံလူတယောက်အလိုဆန္ဒတွေလွှမ်းလာပြီဆိုလို့ရှိရင်အဲ့ဒီလူကအဲ့ဒီအခိုက်အတန့်မှာသူ့ရဲ့မြင်နိုင်သိနိုင်တဲ့ဉာဏ်မျက်လုံးကကန်းသွားတယ်တဲ့ဒီထဲမှာတော့သူကအမိုက်တိုက်ကြီးလို့ဖြစ်သွားတယ်မှောင်မဲနေတာလည်းဘုန်းတို့သွားမယ်ဆိုရင်လမ်းမှန်ဘယ်လိုလုပ်ရောက်နိုင်မှာလဲနော်လူချင်းမှုလွှမ်းလာရင်ဘဝဟာမိုက်သွားတယ်မှောင်သွားတယ်လို့ပြောတယ်ဘုဘုံတို့ဒါနဲ့ပတ်သက်ပြီးတော့နော်မတိလို့လိုချင်နေဆိုတဲ့စကားလေးရှိတယ်မတိလို့လိုချင်လိုချင်တော့ဆွဲလန်းဆွဲလန်းတော့ပြုတ်လို့ပြုတ်လို့တော့ရရှိရရှိတော့ခံကြပေါ့ဆိုတဲ့စွန့်လွန်ဆရာတော်ဘုရားကြီးရဲ့စကားပိဿသမုပ္ပါကိုခြေခံပြီးတော့ပြောတာလေမတိလို့လိုချင်လိုချင်တော့ဆွဲလန်းဆွဲလန်းတော့ပြုတ်လို့ပြုတ်လို့တော့ရရှိရရှိတော့ခံကြပေါ့တဲ့ဒါအတူဆုံးဘဝရဲ့အကြောင်းပဲလေဟုတ်တယ်မဟုတ်လားအဲ့ဒါမသိလို့လိုချင်အင်းဒါလေးကတော့ရှင်းကြတယ်ဟုတ်တယ်ဘောကမကောင်းသို့တော့မကောင်းတာကိုမသိဘူးမသိတော့ကောင်းနေထင်းပြီးတော့ရကျင်နေကြတယ်နော်မသိလို့လိုချင်မသိလို့လိုချင်တဲ့အပိုင်းရှိတယ်လို့လိုချင်လို့မသိသွားတာလည်းရှိတယ်လို့အပြန်အလှန်နားလည်ဖို့လိုတယ်နော်အဝိဇ္ဇာကြောင့်တဏှာဖြစ်တယ်လို့တဏှာကြောင့်လည်းအဝိဇ္ဇာဖြစ်တယ်နော်မသိလို့လိုချင်တယ်ဆိုတာရှင်းတယ်လိုချင်လို့မသိသွားတာကြတော့စဉ်းစားကြရအောင်လေဟုတ်တယ်ဒါလည်းပဲဘောမှာတကယ်လက်တွေ့ပဲတကယ်လူချင်းစိတ်ပြင်းထန်လာပြီဆိုလို့ရှိရင်မမြင်ကြတော့ဘူးဟုတ်လားနော်လူချင်းတော့ဘာဖြစ်သွားတယ်မသိသွားတာပေါ့ဟုတ်လားဒါဘုန်းဘုန်းတို့ရသော်ဘုရားဟောတာတဲ့ဇတ်တော်လေးတစ်ခုရှိတယ်ဘုရားလက်ထက်ကစမ်းကြဲတဲ့အဖြစ်အပျက်တစ်ခုဖြစ်ခဲ့တာပေါ့အဲ့ဒါကုံတယ်တွေမြတ်စွာဘုရားကိုပင်ပြီးတော့ဆွန့်ကပ်ကြတာဘာဖြစ်လို့ဆိုတော့သူတို့ကထူးထူးဆန်းဆန်းဥစ္စာတွေအများကြီးရလာတာဘလို့ရလာတုန်းဆိုတော့သူတို့ကုံကူးသွားကြရင်လည်းမျက်စိလေကန္တရာတဲ့အဲကန္တရာတဲ့မှာအဲ့လိုမျက်စိလေတဲ့အခါကျတော့ဟာအစာရည်သားတွေပြက်လက်ပြီးတော့ဒုက္ခရောက်အံ့ဇဲတဲ့အချိန်မှာပဲညောင်မင်းကြီးတပင်တွေ့ရတယ်။တွေ့တဲ့အခါကျတော့ဟာတခါတည်းတို့တော့ညောင်မင်းအောက်ခိုကြမှာပဲဆိုတော့ညောင်မင်းကြီးအောက်ခိုရင်းနဲ့ဒီဇလန်လေးကြောက်ဥပါတယ်လေ။ညောင်မင်းကြီးပေါ်မော့ကြည့်တော့ညောင်မင်းကြီးကဆိုးရွှဲတော့အရည်တွေထွက်တယ်လို့မြန်ဖြစ်ရတယ်။အဲ့တို့ကလည်းရေငတ်လာတာအစာငတ်လာကြတာဆိုတော့အဲ့ဒါနဲ့အဲ့ဒီညောင်မင်းအောက်မှာလှဲဝိုင်းကြီးချပြီးတော့
ညောင်မင်းကြီးရဲ့အရှိခိုင်းကိုဖျက်တဲ့အခါရည်ရီထွက်လာတယ်။အမှန်ကညောင်မင်းကနှစ်နှစ်နှကားစောင့်နေအပင်ပဲ။သူတို့တနာလို့ရည်ထွက်ပေးတာပဲ။ဒါမဲ့သူတို့ကတော့မသိဘူး။ဟာရည်ရီချိုးကြတောက်ကြ။နောက်ညောင်မင်းကြီးရဲ့တောင်ကိုင်းဖျက်ကြပြန်။ဖျက်တဲ့အခါကျတော့စားစရာတွေထွက်လာ။စားကြတောက်ကြဘူးနော်။အဲ့ဒါနဲ့အနောက်ဖက်ကိုင်းကိုဖျက်တဲ့အခါကျတော့သူတို့သမီးကညာတွေထွက်လာ။ဟာပြောကြပါကြပေါ့။လူနဲ့နောက်ဆုံးမြောက်ဖက်ကအကိုင်းကိုဖြတ်တဲ့အခါကျတော့ယရနာတွေထွက်လာတယ်။အဲ့ဒီမှာသူတို့ယရနာတွေတင်းပြီးတော့မြို့သမီးတွေကတော့ပျောက်သွားတာပေါ့လေ။အဲ့ဒီယရနာတွေတင်းပြီးတော့ပြန်လာကြတာအများကြီးရလာတာ။အဲ့ဒါနဲ့သူတို့ကမြတ်စွာဘုရားလက်ကြီးညိုကြတဲ့ပုံစံဆိုတော့ပင့်ပြီးတော့ဆုံးကတ်ကြတော့မြတ်စွာဘုရားအကျိုးအကြောင်းသူတို့ကရှောက်ကြတာဒီထူဆန်းလို့အဲ့လိုရှောက်တော့မြတ်စွာဘုရားအင်းတဲ့မင်းတို့ကတော့ကိုယ့်ရဲ့လောဘကိုထိမ့်သိမ့်နိုင်လို့နော်။တဏှာရဲ့လောဘရဲ့အလိုကိုမလိုက်ဖဲနဲ့ထိမ့်သိမ့်နိုင်လို့မင်းတို့တော့ချမ်းချမ်းသာသာဖြစ်ခဲ့တာဟိုတုန်းကတော့အလိုလိုဘကိုမထိမ့်သိမ့်နိုင်လို့အဲ့ဒီလိုအဖြစ်ပြမျိုးကြုံခဲ့တဲ့ကုံတွေတွေကတော့အကုန်ဒုက္ခရောက်ကြတာပဲဆိုပြီးတော့မြတ်စွာဘုရားမဟာဝါဒိဇ္ဇဆိုတာဟောတယ်အဲ့ဒါလိုပဲအဲ့ဒီဘဝတုန်းကဘုရားလောင်းကလက်ကုံတွေခေါင်းဆောင်ပေါ့အသွားကြရင်လည်းပုံစံဒူလေးပါပဲဇလန်းလေးကအဲ့ဒါလိုပဲရှေ့ကိုင်းတောင်ကိုင်းအနောက်ကိုင်းမြောက်ကိုင်းခုတ်ကြဖြတ်ကြတော့ဒီလိုပဲသူတို့ရကြတာပစ္စည်းတွေယရနာတွေအဲတကယ်ဆိုရင်ပြန်ခဲ့ဖို့ကောင်းပြီ။နော်ကိုယ့်ရဲ့ကျေးဇူးရှင်ညောင်မင်းကြီးလည်းအကိုင်းမရှိတော့ဘူး။ပြန်ခဲ့ဖို့ကောင်းပြီ။သို့တော့သူတို့မပြန်ကြဘူး။ဘာဆက်လုပ်ချင်လို့ဆိုအမြင့်တူးချင်နေတယ်။ဟော။လောဘမဖြတ်နိုင်ဘူးပေါ့နော်။အဲ့မှာဘုရားလောင်းကသူကတားတယ်။ဒီပင်ကြီးကမင်းတို့ကိုမြန်ဘာမြန်ဒုက္ခပေးလို့တော့တကယ်ဆိုရင်ကျေးဇူးရှင်ပေါ့နော်။အရေးနော်စားစရာမြို့သမီးယရနာပစ္စည်းအကုန်ပေးတာ။ဘာဖြစ်လို့ဒီလိုလုပ်ရမလို့ဆိုတော့အဲ့လိုမလုပ်ချင်တာကသူတယောက်ပဲ။ကျန်တဲ့လူတွေအကုန်လုံးကလှုပ်ချင်တဲ့လူတွေကြီးပဲအဲ့တော့ तू တားမရဘူး तू အန်နေဖြစ်မဲ့အနေထားမှာရှိတော့ तू တာတာပဲရက်ကြည့်နေရတယ်ပေါ့အဲ့ဒါနဲ့အဲ့ဒီညောင်မင်းကြီးရဲ့အမြင့်ကိုဖျက်ဖို့လဲစူးစမ်းကြရောအဲ့ဒါငကားကအမြင့်ထွက်ပြီးတော့အကုန်လုံးအဲ့ဒီလူတွေကိုတတ်ငကားရဲ့တကိုးနဲ့အဖေအားလုံးတယောက်ကိုပဲချန်ပြီးတော့နော်ဥစ္စာပစ္စည်းတွေလှဲပေါ်တင်ပြီးတော့လိုက်ပို့တယ်ဆိုတော့ဇတ်တော်တပုတ်ရှိအဲ့ဒီဇတ်တော်ရဲ့ဆုံးမှာမြတ်စွာဘုရားကကာထာလေးနှစ်ပုတ်ခေါ်တယ်အဲ့ဒီကာထာလေးနှစ်ပုတ်ကိုဘုံဘုံကပြောခြင်းလို့ပါဒါမဲ့ဇလန်းလေးတွေကလည်းပဲအမြင်လေးတွေကိုရနိုင်တယ်ပေါ့။အော်လူတွေဟာတော့အလိုလိုဘကြီးလာပြီဆိုလို့ရှိရင်မမြင်နိုင်ပါလားမသိနိုင်ပါလားလှုပ်တယ်မလှုပ်တယ်ပြောတယ်မပြောတယ်ဘာမှမတွေးတော့ပါလားဆိုတာလေးကိုစဉ်းစားမိဖို့ပေါ့။အဲ့ဒါမှမြတ်စွာဘုရားဘယ်လိုဟောတာတုံးဆိုတော့တတ္တမဟိပန္တိတောပောတောတမ္ပတ္တအတ္တမတ္တနောလောဘတနဝတံကိစ္စေဟနေယရိတကံမနံ။ပညာရှိတဲ့လူဆိုတာတဲ့ကိုယ့်ရဲ့အကျိုးစီးပွားအစ်စ်မှန်ကိုတကယ်မြင်တဲ့ပညာရှိတဲ့လူဆိုတာလောဘတနဝတံကိစ္စီနော်လောဘတလောဘဤဝတံအလိုကိုနကိစ္စီမလိုက်ရဘူးတဲ့ဆိုလိုတာကလောဘကိုအလိုမလိုက်ရဘူးလောဘတော့ तू ကပူဇားနေမှာပဲအလိုလိုက်ခံရတဲ့ကလေးတယောက်မိဘကိုပူဇားတယ်လို့မျိုး तू ကတော့ပူဇားနေမှာပဲဟိုကလုတ်ပေအောင်ဒီကလုတ်ပေအောင်ဟုတ်လားအဲ့တော့ကိုကအလိုလိုက်မယ်ဆိုရင်တော့မှားမယ်ပေါ့နော်လောဘတနဝတံကိစ္စီဟနေရရိတကံမနံနော်စိတ်ထဲမှာကိုယ့်ရဲ့ရံသူတစ်ဖွဲ့ဖြစ်နေတဲ့အဲ့ဒီလောဘကိုတကယ်တမ်းဆိုရင်ပယ်တတ်ပြရမယ်တဲ့နော်အကျိုးစီးပွားအစ်စ်အမှန်ကိုမြင်တဲ့ပညာရှိတဲ့ပုဂ္ဂိုလ်ဟာလောဘရဲ့အလိုကိုမလိုက်ဖဲနဲ့နော်စိတ်ထဲမှာကိုယ့်ရဲ့ရံသူတစ်ဖွဲ့ဖြစ်နေတဲ့အဲ့ဒီလောဘကိုပယ်တတ်ပြရမယ်တဲ့ဧဝမာရိနဝညတဝတဏဒုက္ခတတံဘောဝိဒတံတော့အနာတံတော့သတောဘိက္ခုပရိပစီဧဝမာရိနဝညတဝအဲ့လိုလောဘရဲ့အပြစ်အနာစာကိုမြင်ပြီးတော့တဲ့လောဘရဲ့မကောင်းတဲ့အချက်ကိုမြင်ပြီးတော့လောဘရဲ့မကောင်းတဲ့အချက်ကိုဘယ်လိုမြင်ရမှာတော့တလုံးနဲ့မြတ်စွာဘုရားဟောထားတယ်။ဧဝမာရိနဝညတဝတဏှာဒုက္ခတတံဘောတဏှာဆိုတာလောဘပြောတာပါပဲနော်။တဏှာဒုက္ခတတံဘောတဏှာဆိုတဲ့လောဘဟာဆင်းရဲခြင်းရဲ့အကြောင်းတရားတဲ့ကဲ။နော်အာရိနဝအပြစ်ဆိုတာအဲ့ဒါပဲ။နော်လောဘရဲ့အပြစ်ကိုဘယ်လိုမြင်ရမှာတော့ဆင်းရဲခြင်းရဲ့အကြောင်းလို့မြင်ရမေးတဲ့အဲ့လိုမြင်ပြီးတော့ဝိတတံတော့အနာတံတော့တဲ့နော်လောဘကင်းသည်ဖြစ်၍ဆွဲလမ်းမှုကင်းသည်ဖြစ်၍နော်တတော်ဘိက္ခုပြိပ္ပစီယဟန်ဆိုတာသတိနဲ့ပြည့်စုံပြီးတော့ကျင့်ရမေးလို့အဲ့လိုမြတ်စွာဘုရားဟောတာဟုတ်လားအဲ့တော့ပြောချင်တာလေးကဘာတော့နော်လောဘဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီအခိုက်အတန့်မှာဒီလူဟာမမြင်နိုင်တော့ဘူးမသိနိုင်တော့ဘူးမိုက်သွားတယ်မှောင်သွားတယ်နော်မျက်လုံးကဘာဖြစ်သွားတယ်ကန့်သွားတယ်ဒါကိုပြောတာဘုမလုံးငငယ်ကဆရာကြီးဥဒုက္ခရေးတယ်စိတ်ဆိုသောစိတ်ဆိုတဲ့စာအုပ်ရှိအခုလည်းပဲကလေးတွေဖတ်ကြည့်ကြအောင်ဝင်စနာဒီဗီနီနဲ့တွဲပြီးတော့ထုတ်တာစိတ်ဆိုသောစိတ်အဲ့ဒီတည်းကဟိုမှုကင်းစာရေးဆရာနီလင်းမောင်ရေးတယ်အကြောင်းအရာလေးကိုဆရာကြီးကထည့်ပြီးတော့ရေးတာ
မမိနေပြည်ကနေဘုံတို့ရန်ကုန်ကိုသွားတယ်ယထာပေါ်မှာတိလရှင်ဆရာကြီးတယောက်ပါလာအဲ့ဒါသူ့သမီးကခရမ်းသုံးခွမှာနဲ့တူတယ်သမီးနေမကောင်းလို့သွားတာသမီးနဲ့သမက်ကလည်းအလွန်ဆင်းရဲသူကတိလရှင်ဝင်နေတာ3-4နှစ်လောက်ရှိပြီပြည်မှာနေတာပြည်မှာလည်းတိလရှင်နေပေါ်တာအဲ့ဒါယထာပေါ်ရောက်တဲ့အခါကျတော့လူတွေကလည်းအဲ့ဒီခက်ကမောင်ကိုတွေပါတယ်လည်းလောက်ကြတဲ့ခက်ဆိုတော့ယထာနဲ့ပဲသွားကြလာကြပေါ့တစ်နေတာလေလူတွေနေရာတခုကိုရဖို့မလွယ်ဘူးအဲ့ဒါနဲ့ယထာဘောရောက်တဲ့အခါကျတော့ဟိုတန်တစ်တာတလုံးတွေ့တော့အဲ့ဒီတစ်တာဘောကို तू ကထိုင်ခြင်းတာဒါပေမဲ့တစ်တာကြီးဘောလည်း तू ကမထိုင်ရဲဘယ်သူကနေရာဥထာမှလည်းမသိဘူးအဲ့ဒါနဲ့ဒီတစ်တာကြီးကဘယ်သူတစ်တာကြီးတုံးလို့ပြောတော့ယထာဘောကလူတွေကလည်းမသိဘူးဘယ်သူတစ်တာမှမသိဘူးအဲ့လိုဆိုလို့ရှင်ကိုယ်အဲ့ဒီတစ်တာကြီးကိုအဲ့ဒီမနှုတ်ခုံအောင်ထိုးပေးတယ်မှာငါနေရာလေးရခြင်းလို့ပါဆိုတော့အဲ့လူတွေကလှုပ်ပေးတာဘောနော်အဲ့ဒါနဲ့ तू ကနေရာလေးတစ်ခုရနေရာလေးရတော့သူစဉ်းစားတယ်ဩယထာကလည်းထွက်တော့မှာပေါ့ဒီတန်တတပိုင်ရှင်ကြီးရောက်မလာရင်တော့ကောင်းမှာပဲပေါ့အပြင်မှာစဉ်းစားတယ်ဩငါလည်းငါနေရာလေးရကျင်တယ်နဲ့သူများဒုက္ခရအောင်မြန်စဉ်းစားနေသေးတယ်မကောင်းပါဘူးလေပေါ့အဲ့ဒါနဲ့ခဏနေတော့ယထာကြီးကထွက်တယ်တတပိုင်ရှင်ကလည်းရောက်မလာဘူးလေဟာအစိုးရကလည်းရောက်မလာဘူးပေါ့အဲ့ဒါနဲ့ဒီလိုနဲ့လာရင်နဲ့လမ်းကြတော့သူအိပ်ပျော်သွားတယ်အဲ့ရနိုးတော့ကြည့်တဲ့အခါကျတော့သူကဘူတာတွေရဲ့တစ်ခုပြီးတစ်ခုဖြတ်လာတာဆိုတော့ခီးသည်တွေကလည်းတယောက်ဆင်းတယောက်တက်ကြည့်လိုက်တော့သူတွဲပေါ်မှာငကိုခီးသည်အဟောင်းကမရှိတော့ခီးသည်တွေကအတစ်တက်လာတဲ့လူတွေကြီးပဲအဲ့နဲ့သူအကုန်ကြည့်လိုက်တဲ့အခါကျတော့ဟာလူတွေလည်းတယောက်မှငါသိတဲ့လူလည်းမရှိတော့ပါလားပေါ့အဲ့တော့ဒီတစ်တာကြီးကလည်းဘုစုတစ်တာမှလည်းမသိဘူးပေါ့အဲ့ဒါနဲ့သူကတစ်တာကြီးထည့်ထားတဲ့ထည့်ထားဟိုထိုးထားတဲ့ခုံပေါ်တက်ထိုင်ပဲနေ Now ဟိုဇီးကုန်းဘူတာရောက်တဲ့အခါကျတော့စစ်စီးတွေတက်လာရဲတွေတက်လာပေါ်ဒီတစ်တာမစုတစ်တာတော့တပည့်ကလူကအဖွားကိုမေးနေတာဖွားဒီတစ်တာဖွားတစ်တာလားဆိုတော့ဟာငါတစ်တာဆိုပါလားပေါ့သူတစ်တာမဟုတ်ဘူးဒါပေမဲ့သူတစ်တာဘယ်သူမှပိုင်ရှင်မရှိတဲ့ခါကျတော့သူရချင်းပြီလေဒါကြီးကိုဟုတ်လားအဲ့တော့စဉ်းစားတာငါသမီးလေးကလည်းရန်ဆင်းရဲတယ်ပေါ့လူကလည်းလိုးနေပြီလေအဲ့တော့ဒီထဲမှာအဖိုးတန်တာမပေါအောင်အဝတ်စားပေါအောင်တောင်ရောင်းမယ်ဆိုရင်မနေဘူးပေါ့လေအဲ့ဒါနဲ့မဆိုင်မတော်ပဲသူကဟုတ်ပါတယ်အဖေါ်တစ်တာပါလို့ပြောတယ်လွယ်လွယ်ပဲပြောလိုက်တယ်ပေါ့ဟာအဖေါ်တစ်တာတဲ့ပေါ့အဲ့ဒါနဲ့သူကသူ့တစ်တာကြီးရပြီဆိုလို့နေနေနောက်တစ်ခါဘူတာတစ်ခုရောက်တဲ့ခါကျတော့လူပဲစစ်ဆေးရတက်လာတက်လာတဲ့ခါကျတော့အဖေါ်တစ်တာဆိုဟုတ်ပါတယ်အဖေါ်တစ်တာဆိုအဲ့ဒီကြတဲ့မှာသူဒုက္ခရောက်တယ်အဲ့လိုဆိုရင်ဘွားတစ်တာထဲမှာဘာပါလဲစစ်ရမယ်ပေါ့နော်တော့ပေးပါလို့ပြောတော့ဟာတော့ဆိုမှဒုက္ခသူကတော့သူ့တစ်တာမှမဟုတ်တာတော့ဘယ်ပါမှာတော့အဲ့တော့သူကတခါတည်းဟာတော့ကြာနေရလို့လို့ပြောတာ။အော်သူကစဉ်းစားတယ်ငါတော့လင်ရပြန်ပြီပေါ့နော်။အဲ့တော့လူတွေကလည်းအင်းတော့ကြာနေပြီဆိုရင်လည်းဟုတ်ပါပြီဆိုပြီးတော့ဆင်းသွားကြပြန်ရော။ဆင်းသွားပြီးတော့ယထာတော်နဲ့မထွက်ဖက်နဲ့တခါခဏနေတော့အဲ့ဒီလူတွေပြန်တက်လာပြီးတော့အဖေါ်အဲ့လိုဆိုလို့ရှိရင်ဒီတော့မပါရင်ကျွတ်တို့ဖြက်ပြီးတော့ကြည်ကျင်တယ်ပေါ့ကြည်ခွင့်ပေးမလား။အော်ကြည်ပါကြည်ပါပေါ့။အဲ့တော့နဲ့တစ်တားကြီးလည်းဖြက်ကြည်လိုက်တော့ဟာကြောက်စရာကောင်းတယ်။ခေါင်းမပါတဲ့လူတယောက်ကိုအတူတူဖြက်ပြီးတော့ထည့်ထားတယ်အဲ့ဒီတစ်တားလည်းအဲ့ကြတော့မသူအတင်းငိုတော့ပဲဒါအဖေါ်တစ်တာမဟုတ်ပါဘူးမတော်လောဘကြောင့်မလို့ဒါသူတစ်တာတော့လုံမိတာပါဆိုတော့ဟာအဲ့ဒါတွေကတော့ခတ်ရောက်မှာပဲရှင်းရမယ်ပေါ့နော်အဲ့ဒါသူဖမ်းသွားရောဒါမဲ့သူ့ကိုပြန်တော့လှုပ်လိုက်ပါတယ်ဒီအမှုကလည်းပေါ်တော့ပေါ်သွားတယ်သူကလည်းပဲအဲ့ဒီအဲ့ရေးတဲ့ညီလေးပေါ်မှာဘလို့ရေးထားတယ်ဆိုတော့တဲ့ဆရာဥဒုက္ခရေးပြထားတယ်တရားခံတော့မိသွားတယ်ပေါ့နော်ဒီတတ်လိုက်တဲ့တရားခံဒါမဲ့လို့ဒီဖွားသီလရှင်ဆရာကြီးရဲ့စိတ်ထဲမှာမတော်လောဘဆိုတဲ့တရားခံလေးကိုတော့ဘယ်သူမှမိအောင်မဖမ်းလိုက်နိုင်ဘူး။ဒါမှဆရာကြီးရတော့ဖမ်းရင်မမိလိုက်တော့တရားခံဆိုတော့စာလေးရေးတာ။အဲ့တော့လောဘဆိုတာဖြစ်လာပြီဆိုလို့ရှိရင်ဘာမှသိပြီးတော့တချို့ ਆ တယ်ကမစင်းသားမိတော့ဘူးပေါ့နော်။ဒါငါ့ကိုဒုက္ခဖြစ်စေမယ့်အရာလားဒုက္ခဖြစ်စေမယ့်အရာလားဘာမှရှိရှိဝေးဝေးမတွေးတတ်တော့ဘူးမတွေးမိတော့ဘူးပေါ့ဟုတ်လား။ဒါကလေးတွေအတွက်ဘုံဘုံပြောပြတာ။ဒါကြောင့်မလို့လောဘရဲ့အပြစ်အနာစာကိုမြင်လေးလေးနော်အလိုနေခြင်းဆိုတဲ့အပိစ္ဆတရားရောင်ရဲခြင်းဆိုတဲ့တန်တုဋ္ဌိတရားအဲ့ဒီတရားတွေရဲ့ဂုံကျေးဇူးတွေဟာထင်ရှားလေးလေးပေါ့ဟုတ်လားဩဘုဖုန်တို့ကန္နဇတ်တော်မှာအဲ့ဒီဂါထာလေးလည်းပြောကြအောင်တယ်ဖျားလောင်းကိုကြည်ညိုလို့ကြာမင်းဟာဆုပေးတဲ့အခါမှာအမျက်ကင်းပါရစေဒေါသကင်းပါရစေလောဘကင်းပါရစေချစ်ချင်းကင်းပါရစေဆိုတဲ့ဆုလေးစုတောင်းတာကြားဘူးရတယ်နော်အဲ့တော့ကြာမင်းကမေးရယ်လေအဲ့ဒီအမြင်အဲ့ဒီဒေါသအဲ့ဒီလောဘအဲ့ဒီချစ်ချင်းမှာဘာအပြစ်တွေရှိလို့သင်ကမလို့ချင်းရတာတော့အဲ့တော့ဘုရားလောင်းကအမြင်ရယ်ဒေါသရယ်လောဘရယ်ချစ်ချင်းရယ်ဒီတရား၄မျိုးရယ်အပြစ်ကိုပြောတဲ့နေရာမှာ
လောဘရဲ့အဖြစ်ကိုဘယ်လိုပြောတော့ဒီနေရာမှာပြောကြအောင်အာလောဘတာဟတာကာရနိကတိဝင်စနာနိစာဒိဋ္ဌံတိလောဘဓမ္မိတုတတမလောဘနာရောစီအာလောဘတာဟတာကာရရှင်ဘက်ပေါ်မှာဒုတ်တို့ဓာတ်တို့တနတ်တို့လက်နှက်တို့တင်းပြီးတော့လူကြရက်ကြအချမ်းဖက်ကြတာတွေလောကကြီးမှာရှိတယ်တဲ့ဟုတ်လားနိကတိဝင်စနာနိစာအတုတွေလှုပ်ပြီးတော့ဘဇုဒုက္ခရောက်ရောက်กว่าဆိုပြီးတော့လှည့်စားကြတဲ့ကောက်ကျစ်ကြတဲ့လူတွေလည်းလောကမှာရှိတယ်တဲ့ဟောနှစ်ချက်ပြောရနော်လက်နှက်အာကိုနဲ့ရက်ဆက်ကြတာရှိတယ်အတုပြုပြီးတော့လှည့်စားကောက်ကျစ်ကြတာရှိတယ်နော်ရက်ဆက်မှုနဲ့လှည့်စားမှုပေါ့နော်ကြောက်เสียအကောင်းဆုံးလူလောကကြီးရဲ့နော်ဒုက္ခအရင်အမြစ်တွေလို့ဆိုနိုင်တယ်ပေါ့ဟုတ်လားရက်ဆက်တယ်လှည့်စားတယ်အခုမှမကောင်းဘူးနော်အဲ့လိုရက်ဆက်မှုလှည့်စားမှုဟာတွေဟာဒိဋ္ဌံတိလောဘတံမေတုလောဘရှိတဲ့ပုဂ္ဂိုလ်ရဲ့တန်တံမှာဖြစ်နေတာကိုပဲငါမြင်ရတယ်တတ္တမလောဘနာရောစီအဲ့ဒါကြောင့်အဲ့ဒီလောဘကိုငါမကြိုက်ဘူးတဲ့ဘုရားလောင်းလောက်ကောင်းတော့ဟုတ်လားလောဘရှိတဲ့ပုဂ္ဂိုလ်တန်တံမှာပဲငါတွေ့ရတယ်ဆိုလိုတာကလောဘကြောင့်အဲ့ဒါတွေဖြစ်နေတာပေါ့နော်လက်နဲ့အာကိုနဲ့တယောက်ကိုတယောက်ရက်ဆက်ကြရတယ်ဆိုတာဘာတော့တခုခုလိုချင်လို့ရချင်လို့ဖြစ်ချင်လို့လုပ်ကြတာပဲလေဟုတ်တယ်မော်လားအခြေခံကဘာဖြစ်နေတော့လောဘဖြစ်နေ။နောက်အတုကိုပြုပြီးတော့ဘယ်သူတွေဘလို့ဘလောက်ထိခိုက်ထိခိုက်ဘယ်သူတွေဘလို့ပဲဒုက္ခရောက်ရောက်ရှုပ်ပြီးတော့လှည့်စားကြတာကောက်ကျစ်ကြတာတွေကလည်းပဲအရင်စစ်လိုက်တော့တရားခံကဘယ်သူဖြစ်နေတော့လောဘပဲဖြစ်နေ။ဒါမှမဟုတ်ဒီလိုမကောင်းတဲ့အရာတွေနောက်ကြောက်မဲ့ဖွယ်ရဘေးအန္တရာယ်ဇိုးတွေရဲ့အရင်အမြစ်ဖြစ်တဲ့အတွက်ကြောင့်လောဘကိုငါမကြိုက်ဘူးလို့ဘုရားလောင်းအဲ့လိုပြောတာ။ဟုတ်လား။ဒါကြောင့်မလို့လောဘရဲ့အပြစ်ကိုဘုံဘုံတို့တတ်နိုင်တယ်များမြင်အောင်စဉ်းစားဓမ္မမတုထီရဲ့တန်ဖိုးကိုပို့ပြီးတော့မြင်ရရောက်မယ်ပေါ့အဲ့ဒါနောက်ဆုံးလောဘရဲ့အကြောင်းကိုဘုံဘုံတို့ဘာကိုပြောဖို့ဒီမှာစဉ်းစားထားတော့ဆိုတော့မန္တာတုဇ္ဇဆိုတာလေးပြောကြကောင်းတယ်ဟုတ်လားဒီဇတ်တော်ဟောရခြင်းရဲ့အကြောင်းကလည်းအနှဲငယ်စိတ်ဝင်စားစရာရှိတယ်ယေရှုဘုရားလက်ထက်ကယဟန်လေးတပါသူ့ရဲ့ခမဲတော်ကြီးဟာနော်တေဂာနီးမှာသူနဲ့တနေရာဒီမှာနော်ဖြစ်နေတဲ့အခါကျတော့တေဂာနီးမှာသူ့ရဲ့ညီကိုမှားတယ်တဲ့ငါသေးသွားလို့ရှိရင်ငါသားယဟန်လေးကိုဒီပစ္စည်းတွေပြည့်ပါဆိုပြီးတော့အသက်ပြားတရားသူစုထားတာလေနော်ညီဖြစ်တဲ့လူကိုပေးခဲ့တာအဲ့ဒါတရင်ကြတဲ့အခါကျတော့ဒီယဟန်လေးကသွားတာပဲသွားတဲ့အခါကျတော့ဟိုဦးလေးကအာဒီပစ္စည်းတွေတော့ဥစဉ်လေးတွေထားခဲ့တာရှိတယ်ဆိုတော့အဲ့ဒီပစ္စည်းတွေကိုကြည့်ပြီးတော့လူထွက်ခြင်းစိတ်ပေါက်အစကတော့သူမရခြင်းဘူးလို့တယ်နောက်ကျတော့ဒီငွေဆိုတဲ့သဘောတရားကလည်းပဲကြောက်စရာပေါ့နော်အတွေးများစွာကိုဆက်ပြီးတော့ဖြစ်စေတယ်ပေါ့ဟုတ်လားအဲ့ဒါနဲ့သူဘာတွေတွေးမိတုံးဆိုတော့သူလူထွက်တော့မယ်ဒါတွေနဲ့ငါလုတ်ကန်စားတော့လို့ရှင်အစဉ်ပြေလောက်ပြီးလို့သူတွက်တာ哦ဒါပေမဲ့မြတ်စွာဘုရားအဲ့ဒါကိုသိတဲ့အခါကျတော့အလွန်တနာတော်မူတဲ့အတွက်ကြောင့်မို့လို့သူ့ကိုခေါ်တကယ်ကိုပဲကြီးကြီးနားနားပဲမြတ်စွာဘုရားမင်းဒီပစ္စည်းလေးအာကိုပြောဒီငွေလေးတရားအာကိုပြောမင်းထွက်မယ်ဟုတ်ပြီအဲ့လိုဆိုရင်ဒီဥစ္စာပစ္စည်းတရားမင်းရဲ့ဘဝမှာတော့လောက်မလောက်တို့တွက်ကြည့်ရအောင်တွက်ကြည့်ကြအောင်စုအဲနွားနှကောင်အတွက်ကသလောက်မင်းအရေးအကြောင်းကြုံရင်ထားဖို့ကသလောက်ခွဲတာပေါ့နော်ခွဲပြီးတော့နောက်ဆုံးကြတော့ငွေတရားမလောက်ဘူးမလောက်တဲ့အခါကျတော့မြတ်စွာဘုရားမင်းငွေတရားကိုမပြောနဲ့ကောင်းငင်ကိုမော့ကြည့်ပြီးတော့လက်ပန်းပေါင်းခတ်လိုက်လို့ရှိရင်ဒူးစစ်လောက်မြုပ်တည်တည်ယတနာမိုးရွာရလောက်အောင်ဘုံကြီးတဲ့မန္တာတုမင်းကြီးတောင်သူ့အလိုမပြေဘဲနဲ့ပေးရတာဟုတ်လားမင်းငွေတရားလောက်နေတော့စာအဖွဲလောက်ဖို့ပေါ့နော်အတိပဲကအဲ့ဒီမှာမြတ်စွာဘုရားမန္တာတုဇက်ကိုဟောတာဟုတ်လားမန္တာတုဇက်ကပြောပြီးရင်လည်းပြောစရာကောင်းတယ်နားထောင်ပြီးရင်လည်းနားထောင်ခြင်းစရာကောင်းတယ်ဇတ်တော်ပဲအဲ့ဒါဘုရားလုံးကြီးကနော်မဟာသမဏမင်းကြီးရဲ့သူကမြင့်ရဲ့သားလောက်ဖြစ်လိုက်မယ်သူကမြင့်မြတ်တီတုအဆင့်လောက်တိတ်မဝေးသေးဘူးကဘာဥစ္စာမှာမဟာသမဏမင်းဆိုပြီးတော့ဖြစ်တယ်အဲအဲ့ဒီဟာသူ့ရဲ့တာတာအဆက်ဆက်3 50လောက်အရောက်ပါအဲ့ဒီမန္တာတုဆိုပြီးတော့မင်းဖြစ်တယ်အဲ့ဒါဘုရားလောင်းပေါ့သူကဘုံအလွန်ကြီးတယ်အဲ့ဒီခစ်ကတက်တန်းကအသင်ချေရတန်းလို့ဆိုတယ်နဲ့တည်တဲ့တောင်လူကအသက်ရှည်တယ်တဲ့လူတွေအသက်ကအဆိုးမရဘူးနော်အလွန်တိုတဲ့ခါရှိတယ်လို့အလွန်ရှည်တဲ့ခါရှိတယ်နဲ့တည်ရသူကသူ့ limit နဲ့သူကသူကဏ္ဍနဲ့သူကဘယ်နဲ့ပြည်ရဘယ်လောက်ဆိုသူကဒါအတိအကျသူကပြောရရင်မြဲတဲ့သဘောမျိုးပေါ့နော်လူတွေရဲ့တက်တန်းကြတော့မမြဲဘူးအဲ့ဒါနဲ့သူကနှစ်ပေါင်းများစွာနော်မင်းသားဘဝနဲ့၈000၄000ဟာဘုရင်ဘဝနဲ့၈000၄000ပေါင်းများစွာမသေးဘူး
မသိတော့နောက်ကြတော့သူကကာမမှာညင်းငွေတယ်ဆိုတော့ညင်းငွေတာကသူကမရချင်တော့ဘူးမဟုတ်ဘူးဒီအခြေအနေမျိုးကိုညင်းငွေသွားပြီးတော့နောက်ထပ်အခြေအနေတမျိုးကိုရချင်တာတန်တုထီပြက်တာပေါ့ကိုကကိုဖြစ်နေတဲ့အခြေအနေလေးမှာမကျေနပ်နိုင်တော့ဘူးစိတ်ကမရချင်ဘူးဆိုတော့အရာအလုံးကိုမရချင်တာမဟုတ်ဘူးအခုအခြေအနေလေးကိုမရချင်တာနောက်ထပ်အခြေအနေတစ်ခုကိုရချင်တာအဲ့ဒါနဲ့အမတ်တေကိုခေါ်ပြီးတော့ဘာလုပ်ရမလဲဆိုတော့ဟာစတုမာရီနဲ့ပြည်ကလူပြည်ရဲ့ချမ်းသာတယ်လို့ကြားဘူးတယ်တမင်းကြီးရဲ့စက်ကြရတနာနဲ့သရုမာရီနဲ့ပြည်ကိုတက်ကြည့်ပါလားဆို။တူအချံရနေနဲ့တက်ကြတော့သရုမာရီနဲ့တရားဆိုသူ့ကိုခီးဦးကြွားတယ်သူ့ရဲ့ဘုံကံလည်းဘလောက်ကြီးလဲဆိုတော့အဲသရုမာရီနဲ့ပြည်ကိုသူအုပ်ချုပ်တယ်တဲ့အဲ့ဒါနဲ့အဲ့ဒီမှာကြာသွားတဲ့အခါကျတော့လူတွေကပြန်သွားကြတယ်ပေါ့အဲ့ဒါနဲ့သရုမာရီနဲ့ပြည်မှာကြာတဲ့အခါကျတော့ဒီမှာလည်းမကျေနပ်နိုင်ဘူးဆိုတော့သရုမာရီနဲ့တရားတာဝရင်သာဟာသရုမာရီတဲ့ပိုကောင်းနေသူကဒီမှာညင်းငွေတဲ့အကြောင်းပြောတဲ့အခါကျတော့ဟိုကလည်းပြောမှာပေါ့တနည်းအားဖြင့်သူတို့နှစ်ပြည်ကလွတ်သွားအေးတာပဲဆိုတော့ပြောတာလည်းဖြစ်ချင်းဖြစ်မှာပေါ့နော်အဲ့ဒါနဲ့တာဝရင်သာသွားတယ်တာဝရင်သာတို့တရားမင်းကသူ့ကိုစီးကြိုတယ်စီးကြိုပြီးတော့သူ့ကိုတာဝရင်သာနှစ်ပြည်တဝက်ခွဲပေးတယ်တဲ့နော်သူနဲ့တရားမင်းနဲ့နှစ်ယောက်အုပ်ချုပ်တယ်ပေါ့တယောက်တဝက်အဲ့ဒါဟိုတရားမင်းတည်သွားတယ်သူမတည်ဘူးသူ့ရဲ့အသက်ကလည်းရှိတယ်နောက်ထပ်တရားအစ်တစ်ယောက်ဖြစ်လာတယ်အဲ့အဲ့ဒီစကြာတေးသွားတယ်သူမတေးဘူးစကြာပေါင်း36ဆက်ထိကြာအောင်သူနေတယ်တဲ့အဲ့ဒီ36ဆက်ကြာတဲ့အခါကျအာရသွားပြီလားဆိုတော့ဘယ်အာရမှာတော့နောက်ထပ်အစ်စ်တမျိုးဖြစ်တယ်နောက်ထပ်အစ်စ်ကဘာတုံးဆိုတော့တာဝရင်သာငါတချမ်းနဲ့ပိုင်တာအဲ့တော့တစ်ခုလုံးပိုင်ရင်ပိုကောင်းမယ်ပေါ့နော်အဲ့တော့တစ်ခုလုံးပိုင်ရင်ဘယ်လိုလုပ်ရမလဲဆိုတော့အခုရှိနေတဲ့စကြာမင်းကိုတတ်မှဖြစ်မယ်ပေါ့နော်အဲ့လိုတတ်မယ်ဆိုတဲ့ကြံထမ်းတဲ့စိတ်တွေဒါအလွန်ကြီးမားတဲ့အကုသိုလ်လို့ခေါ်တယ်ပေါ့နော်တကုတို့ရဲ့အစွမ်းကြောင့်ဖြစ်နေတဲ့အဆင်ပြေမှုတွေဟာအကုတို့ကြီးကြီးမားမားဝန်းလာတာနဲ့ပျက်စီးသွားရောအဲ့ဒါသူတေတော့မှာသေးကိုတေရမှာသူမရတတ်မယ်လို့စဉ်းစားလို့ကိုတေရမှာဟုတ်လားအဲ့ဒါနဲ့တေတဲ့အခါကျတော့ तू အဲ့ဒီမှာလူဆိုတာနဲ့ပြည်မှာမတေကောင်းဘူးတေလို့မရဘူးပေါ့အဲ့ဒါကြောင့်မလို့ तू ဟာတေမယ်ဆိုတော့ तू လူပြည်ပြန်ကြလာလူပြည်ပြန်ကြလာတဲ့အခါကျသူ့တက်ကလည်းအလွန်ရှည်တဲ့အတွက်ကြောင့်ဒီအောက်မှာသူရှင်မင်းနဲ့ तू ဖြစ်နေပြီအဲ့မဲ့ तू ဥယင်ထဲမှာပဲ तू ကြတဲ့ခါရဲ့သူ့ရဲ့သားမီးတွေပါပဲအကုန်လုံးကအဲ့ဒါနဲ့ तू တည်တော့မယ်ဆိုတာလည်းဘေးကလည်းတည်ကြတဲ့ခါ तू ကလည်းတည်တဲ့ခါကျတော့မင်းကြီးတိုင်းသူပြည်သားတွေနောင်လာနောက်သားတွေကိုတေဂာနီးမှာဗာမျက်မှားခြင်းတော့အဲ့တော့ तू ကသတိရပုံရတယ်ဖះလောင်းတော့ဖះလောင်းမယ်နီးဗာပြောတော့ဆိုတော့ငါဗာပြောခြင်းတော့ဆိုရင်ငါအကြောင်းကိုသာမင်းတို့ပြောရည်ပေါ့အထိပဲအတူတူကတော့အဲ့ဒါပဲနော်တရားမင်း36ဆက်ကြာအောင်တောင်ဒီနာနဲ့ပြည်မှာဆွတ်ဆန်ခဲ့တယ်ဒါပတိလောဘရဲ့အလိုဟာမပြည့်ခဲ့ဘူးပေါ့နော်အလိုမပြည့်ဘဲနဲ့သူဟာတေခဲ့ရတယ်ပေါ့သူဟာဘလောက်ပဲကြီးကြီးတဲ့ပုံကိုပဲဖြစ်ဖြစ်သူအလိုမပြည့်ခဲ့ဘူးပေါ့အလိုမပြည့်ဘဲနဲ့သူတေခဲ့ရတယ်ဒီစကားလေးကိုသာမင်းတို့ပြောရပေါ့နော်အဲ့မှာမြတ်စွာဘုရားဒီကမ္ဘာလောကကြီးမှာရှိတဲ့လူတွေဟာအဲ့ဒီခေတ်ကမန္တာတုဆက်ကြာမင်းရဲ့ကျုံနေကြီးပဲတဲ့အဲ့လောက်ထိသူကကြီးကျယ်လူတွေအကုန်လုံးကသူ့ကျုံပဲတဲ့ဒါပေမဲ့လို့သူ့ရဲ့အလိုဟာပြည့်ခဲ့သလားဆိုတော့မပြည့်ခဲ့ဘူးအဲ့ဒါဓမ္မပဒပါဠိတော်မှာသောတော်ယဟန်လေးကိုမြတ်စွာဘုရားဂါထာနဲ့ပို့ဟောတယ်သောတာပန်ဖြစ်တယ်နာဂဟပနဝိတေသူတိရှိကမေသူဝိဇ္ဇတိအပ္ပတတဒုက္ခကမဣတိဝိညာယပဏိတောအပိဒိဗေသူအမေသူရတိန်သောနာရိကိစတိတနခယရတောဟောတိတမသံဗုဒ္ဓတာဝကောကဟပနဝတ္တေနအတပြာမှုရွာသဖြင့်လေကာမေတုဝိထုကိလေနှစ်ထွေသောကာမတို့နဲ့တိတိရောင်ရဲခြင်းမြည်သည်နာဝိစတိမရှိ။ငွေမိုးကြီးရွှေမိုးကြီးရွာလည်းပဲရောင်ရဲသွားတယ်အာရသွားတယ်ကျေနပ်သွားတယ်ဆိုတာမရှိဘူးတဲ့။ကာမကာမဂုဏ်တို့သည်အပ္ပတတာတာယာဘွယ်နေကြကုန်၏ဒုက္ခဆင်းရဲခြင်းသာများကြကုန်ဣတိဤသူဝိညာယတိ၍ပဏိတောပညာရှိသောသောတမတံဗုဒ္ဓတာဝကောထိုဘုရားရှင်ဤတရားတော်ကိုနာကျအသောတပည့်သားတို့သည်အပိဒိဗေသူနတ်စည်းသင်ပင်ဖြစ်ကုန်တော်လီကာမေသူကာမဂုဏ်တို့၌ရတိန်မွေးလျောခြင်းကိုနာတိကိစ္စတိမရနိုင်ကြကုန်တဏှခရတတော်တဏာကုံရအရဟတဖို့နိဗ္ဗာန်ကိုသာလျင်လွန်စွာမွေးလျောကြကုန်သည်ဟောတိဖြစ်၏တဲ့နော်မြတ်စွာဘုရားရဲ့တရားတော်ကိုသိကြတဲ့ဘုရားသားတော်သူတော်ကောင်းတွေဟာနော်ကာမစည်းသင်ရဲ့အပေါ်မှာမပျော်မဝဲနဲ့နော်တဏာကုံရနိဗ္ဗာန်ဆိုတဲ့ချမ်းသာအစစ်မှာပဲပျော်မွေးကြတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဟုတ်လားအဲ့ဒါဘုံတို့အခုကဘာတွေပြောသွားရအောင်ဆိုတော့နော်တန်တုဋ္ဌီဆိုတဲ့ရောင်ရဲခြင်းရဲ့တန်ဖို့ရောင်ရဲခြင်းရဲ့နော်ကောင်းမြတ်တဲ့သဘာဝကိုပုံပုံနားလည်နိုင်ဖို့အတွက်သူ့နဲ့ဆန့်ကျင်ပဲဖြစ်တဲ့နော်အလိုလောဘကြီးမားခြင်းရဲ့အပြစ်အနာစာကိုပ
ြောတာဟုတ်လားသူ့ရဲ့အပြစ်ကိုလောဘရဲ့အပြစ်ကိုမြင်ခြင်းရတယ်တဏှုတိရဲ့အကျိုးကျေးဇူးကိုမြင်ရရောက်တယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်ဒါကြောင့်မလို့ဆင်းရဲခြင်းရဲ့အကြောင်းတရားဖြစ်တဲ့နော်လောဘကိုဖုံဖုံတို့တွေကတဏှုတိဆိုတဲ့ရောင်ရဲခြင်းနဲ့ျော်နှဲစေရမယ်ထိမ့်သိမ့်ပေးရမယ်နော်ဒါကြောင့်ဒီကနေ့ညရောင်ရဲတင်းတိမ်နှံ့ရင်ရောင်ရဲတင်းတိမ်နှံ့သလောက်ကိုယ်ဘဝမှာချမ်းသာလိမ့်မယ်ဆိုတာလေးကိုမြတ်စွာဘုရားတပ္ပိဋ္ဌဉာဏ်ကိုယုံကြည်သောအဖြစ်လည်းပဲတန်တုထိတရားကိုခိုင်မာစွာတည်ဆောက်နိုင်ဖို့လိုမယ်ပေါ့နော်။ဒါကြောင့်ရောင်ရဲတင်းတိမ်ခြင်းဆိုတဲ့တန်တုထိမင်္ဂလာနဲ့ပြည့်စုံကြသည်ဖြစ်၍နောက်ဆုံးမဉ္ဇဉ်ဖွဉ္ဇဉ်ဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေတည်း။